ောင်းသားကျောင်းသူများအားလုံးမင်္ဂလာပါဝါဆိုလန်းမှာကျိုးဆိုပါတယ်ဒီချဲကတော့ Grade 1သိပ္ပံသင်ကြားပြသမယ်ဒီချဲဒေါ်မူမူအေးဖြစ်ပါတယ်ကဲအခုဒီချဲတို့ Grade 1သိပ္ပံအခန်း1မှာပါတဲ့ကျွန်ုပ်တို့ဤအနည်းဆုံးပတ်ဝန်းကျင်ဆိုတဲ့သင်ခန်းစာလေးကိုဒီချဲပြောပြပါမယ်ကဲအဲ့ဒီတဲမှာမှပဝင်းကျင်ရှိအရာများဆိုတဲ့အရာဝတ္ထုလေးတွေကိုဒီချက်ကဥဆုံးပြောပြမယ်။ကဲသားတို့သမီးတို့ရေအခုစာသင်ခန်းထဲမှာရှိတဲ့မင်းတို့ရဲ့အနီးနားမှာရှိတဲ့ပစ္စည်းလေးတွေရဲ့အမည်ကိုပြောကြည့်ကြရအောင်။ကဲရေဘူးဟုတ်လားဆရာမပြောကြည့်မယ်။သားတို့လည်းပြောကြည့်ပါ။ခဲပြဲဟုတ်တယ်နော်။ပန်ကာတွေ့ပါသလား။နောက်တစ်ခါဘာတွေ့လဲ။ကွန်မဘူးလည်းတွေ့တယ်မလား။ဟုတ်ပါပြီ။ကဲနောက်ရုပ်ပုံကားချက်ကောဟုတ်တယ်နော်။နောက်တစ်ခါဘာတွေတွေ့ရလဲ။အများကြီးပဲမင်းတို့ပြောကြည့်တဲ့အစာမှာပြောလို့ရပါတယ်။ကဲဒါဆိုရင်မင်းတို့ဒီလေ့ကျင့်ခန်းလေးတစ်ခုကိုလုပ်ကြည့်ရအောင်။ဟာလားဒီချဲတို့ဒီမှာခုဟိုကလေးတွေမြင်နေရတဲ့တွေ့နေရတဲ့ပတ်ဝန်းကျင်မှာဘာတွေလေးပစ္စည်းတွေအမိလေးတွေကိုပြောကြည့်ရအောင်။ဟုတ်ပြီနော်။ကဲတွေ့သလား။အခုဒီလေ့ကျင့်ခန်းလေးထဲမှာဘာလေးတွေတွေ့သလဲ။စာအုပ်ဟုတ်ပြီစာအုပ်တွေ့ပါတယ်နောက်ပြီးတော့ဘာတွေ့သေးလဲခဲတံဟောမင်းတို့စာရေးပြီးခဲတံတွေ့တယ်ခဲတံလေးကိုပြောကြည့်မယ်နောက်ကြောပိုးအိတ်ကောမတွေ့ဘူးလားကြောပိုးအိတ်လည်းတွေ့တာပဲကြောပိုးအိတ်ကိုလည်းပြောမယ်ကဲနောက်တစ်ခါသင်ပုံးတွေ့သလားသင်ပုံးလည်းတွေ့တယ်ကဲနောက်ကိုတွေ့တဲ့အရာဝတ္ထုလေးတွေကိုပစ္စည်းလေးတွေရဲ့အမည်လေးတွေကိုပြောပြတယ်ဟုတ်ပြီနော်နောက်တစ်ခါဘာတွေ့သေးလဲဟောထိုင်ကုန်းအခုမင်းတို့ထိုင်နေတဲ့ထိုင်ကုန်းတွေ့တယ်။နောက်ပြီးတော့နာယီရောမတွေ့ဘူးလား။တွေ့ပါတယ်။နာယီလည်းတွေ့တယ်။ကဲနောက်တစ်ခါဘာတွေ့သေးလဲ။လွယ်အိတ်ဟာလွယ်အိတ်လည်းတွေ့တာပေါ့။နော်။နောက်တစ်ခါဘာတွေ့လဲ။စပွဲ။ဟုတ်ပြီစပွဲလည်းအခုမင်းတို့ရှေ့မှာမြင်နေတဲ့အိတ်စပွဲကုန်းကြီးလည်းတွေ့တာပဲ။နော်။ချိန်တဲ့အရာလို့အတွေ့ကိုပြောလို့ရတယ်အမည်လေးတွေကိုပြောပြတတ်ရမယ်။ကဲဒါဆိုရင်အခုမင်းတို့ကျောင်းကန်းထဲမှာရှိနေတဲ့အနီးပတ်ဝန်းကျင်ရအရာဝတ္ထုလေးတွေကိုပြောပြပြီးသိသွားပြီနော်ကဲဒါဆိုရင်အခုဆရာမတို့ကကျောင်းကန်းရဲ့အပြင်လေးကိုထွက်ကြည့်လိုက်ရအောင်ဟုတ်ပြီနော်ကျောင်းကန်းရဲ့အပြင်လေးမှာဘာတွေတွေ့မြင်ရသလဲကြည့်လိုက်ကြရအောင်လေ့လာကြည့်ရအောင်ဘာတွေတွေ့လဲဩကျောင်းကန်းရဲ့ပြင်ပမှာတလေးဆန်လေးတွေတွေ့မယ်ဟုတ်ပြီနော်ဝေးလေးတွေကြောင်လေးတွေတွေ့ပါတယ်နောက်တစ်ခါကိုတွေ့တာကိုကိုပြောလို့ရပါတယ်။နောက်ကြောက်ခဲဟုတ်တာဂဲလုံးလေးတွေတွေ့တယ်။ဟုတ်တယ်နော်ဂဲလုံးလေးတွေကဆိုရင်လဲဘာလေးတွေလဲအယောင်အနေနဲ့ပြောရင်လဲသူကအညိုရောင်လေးလေးတည်းရှိတယ်။အဝိုင်းလေးတွေရှိတယ်။လေးတောင်လေးတွေလည်းရှိတယ်။နော်နောက်ပြီးတော့တစ်ပင်တွေတွေ့မယ်။ပန်းပွင့်တွေတွေ့မယ်။တွေ့ပါသလား။ဟုတ်တယ်နော်။နောက်ထပ်တွေ့တာလေးကိုလဲကိုအဆင်ပြေတယ်လို့ပြောလို့ရပါတယ်။နောက်တစ်ခါရေလဲတွေ့ပါတယ်။ဟုတ်လားအဲ့ဒီရေနဲ့ဟာလားဘာလို့မလဲလက်ဆေးကြမယ်ရေတောက်ကြမယ်နော်ရေရလည်းအရေးကြီးတဲ့အရာပဲကိုယ့်ရဲ့ပတ်ဝန်းကျင်မှာရေမရှိလို့မဖြစ်ပါဘူးဟုတ်ပြီနော်ကဲတခါကလေးတွေရေမင်းတို့အိမ်ပြန်မယ်ကျောင်းကနေပြီးတော့အိမ်ကိုပြန်မယ်အိမ်ကနေကျောင်းကိုလာမယ်အဲ့ဒီလိုလာတဲ့အခါမှာကိုယ့်ရဲ့ပတ်ဝန်းကျင်မှာဘာတွေတွေ့သလဲဟုတ်ပြီနော်ပတ်ဝန်းကျင်မှာဘာတွေတွေ့သလဲလူတွေတွေ့တာပေါ့တွေ့ဘူးလားတငယ်ချင်းတွေအများကြီးတွေ့တယ်ကိုကဟလာဦးလေးကြီးတွေဒေါ်ကြီးတွေနော်တွေ့တယ်နော်ကလေးတွေဟုတ်ပြီအဲ့ဒီလိုလူတွေလည်းအများကြီးတွေ့တာပဲနောက်ပြီးတော့တိုက်တာတွေတွေ့တယ်ဟုတ်ပြီတိုက်တွေလည်းတွေ့မယ်အိမ်တွေလည်းတွေ့မယ်နော်အများကြီးတွေ့ရတယ်နောက်တစ်ခါယင်တွေကားတွေပေါ့နော်ယင်တွေတွေ့မယ်ဆိုက်ကယ်တွေတွေ့မယ်ကိုရဲ့ပတ်ဝန်းကျင်မှာတွေ့ရလေးတွေအကုန်လုံးရောပြတ်တက်ရမယ်လေးလာတက်ရမယ်ကဲနောက်ဘာတွေတွေ့သေးလဲ။ဟောလေလေကတော့မတွေ့ပါဘူး။လေကသူ့မှာမမြင်ရဘူးနော်။လေဆိုတာမြင်ရလား။မမြင်ရဘူး။ဟုတ်ပြီ။လေကိုမမြင်ရတဲ့အခါမှာဘာတွေ့လဲ။လေကအသက်ရှူလို့ရတယ်။မင်းတို့အခုအသက်ရှူလိုက်လို့ရှင်ဘာကိုရှူလဲ။လေကိုရှူတာပေါ့။ဟုတ်ပြီနော်။ကဲနောက်တစ်ခါဘလို့သိနိုင်သေးလဲ။လေကိုမြင်ရတာမဟုတ်တဲ့အကြောင်းတီချာတို့ကြည့်လိုက်တဲ့အခါမှာလေကအပင်လေးတွေဟာဟိုဘက်ဒီဘက်ရိမ့်နေတယ်။ဟုတ်ပြီနော်လေးတိုက်လို့အပင်တွေရိမ့်နေတဲ့အခါကျရင်ဒါလေးရှိချောင်းကိုမင်းတို့မသိဘူးလားတီးသွားပြီနော်ကလေးတွေဟုတ်ပြီလားအဲ့တော့လေးရှိချောင်းကိုအပင်လေးတွေဟိုဘက်ဒီဘက်ရိမ့်နေတယ်တစ်ပင်လေးတွေဟိုဘက်ဒီဘက်
ရင်းနေတာကိုတွေ့တော့လေးရှိချောင်းကိုလည်းတည်သွားပြီအဲ့တော့မင်းတို့ရဲ့ပတ်ဝန်းကျင်မှာလေးရှိတယ်ဆိုတာကိုလည်းအဓိကထားပြီးတော့သိရှိရပါတယ်ဟုတ်ပါသလားဟုတ်ပြီနော်ကဲဒါတွေတည်သွားပြီဆိုလို့ရှိရင်စာသင်ကန်းထဲမှာတွေ့တဲ့ပစ္စည်းတွေဇယားမှာဖြည့်ဖို့ပြောကြည့်ရအောင်ဟုတ်ပြီနော်ဆရာမကဟိုဖတ်ပြမယ်ကလေးတွေရေပြောကြည့်ပါဆရာမကဒီမှာဖြည့်ပြီးတော့ဆရာကရေးပြပါမယ်မင်းတို့ကလိုက်ပြီးတော့ပြောကြည့်ရအောင်ဟုတ်ပြီလားကဲဒီမှာဆရာမဇာလေးတစ်ခုဆွဲပြထားပါတယ်အဲ့ဒီဇာလေးကတော့เนาะပစ္စည်းအမြည်ပေးထားတယ်နောက်ပြီးတော့ဘာရောင်လေးလဲเนาะကိုကြိုက်တဲ့အရာကိုတွေးမြင်တဲ့အရာကိုပြောလို့ရပါတယ်နောက်တစ်ခါပုံတံတန်ဟုတ်ပြီလားကဲဒါဆိုရင်ဒီဇာလေးမှာအဦးဆုံးကြည့်ရအောင်စာအုပ်ဟုတ်သလားစာအုပ်ဆိုရင်ဘာရောင်လဲအဖြူရောင်တွေ့တယ်ကိုတွေ့တဲ့ရောင်ပြော့ပြားရောင်တွေ့လဲရတာပဲအနီရောင်လေးတွေ့လဲရတာပဲဒီကျဲကတော့အခုအဖြူရောင်လို့ရေးလိုက်တယ်ဟုတ်ပြီလားစာအုပ်တွေ့တော့စာအုပ်ကဘာပုံတံတန်လဲ4000လေးတွေ့တယ်အဲ့4000လေးတွေ့လို့ဆရာမက4000လေးလို့ရေးလိုက်တယ်ဟုတ်ပြီလားရသလားကဲမင်းတို့ဒီချက်ရေးစာအုပ်က4000မတွေ့ဘူးဒီချက်အဝိုင်းတွေ့တယ်လို့ပြောရင်လည်းအဝိုင်းလေးလို့ရေးလို့ရပါတယ်ပြောလို့ရပါတယ်ကဲနောက်တစ်ခါဘာတွေ့လဲပေတံဟုတ်ပြီနော်ဒုတိယမှာပေတံဆိုရင်ဘာလေးလဲဘာရောင်လဲအပြာရောင်တွေ့တယ်ဟောဒါဟုတ်ဒီချက်အပြာရောင်မတွေ့ဘူးတားတို့ဥစ္စာကသမီးတို့ဥစ္စာကအဝါရောင်လေးတွေ့လို့ဟုတ်ပြီအဝါရောင်ရတယ်ဒီချက်ကတော့ဒီထဲမှာတော့အပြာရောင်လေးလို့ရေးပေးလိုက်တယ်ဟုတ်ပြီနော်ပေတံလေးကဘာလေးလဲဘာပုံတံလေးလဲပေတံကတော့4000ရှေးဟုတ်ပြီနော်ရှေးမြဲမြောလေးရှိတယ်နော်အဲ့ဒီမှာမှပေတံကအတိုးရှေးလေးတွေရှိတယ်ဒါဆိုရင်မင်းတို့ပုံတံလေးကိုပေတံရဲ့ပုံတံလေးကိုလည်းတည်သွားပြီနော်ဟုတ်ပြီကဲနောက်တစ်ခုမြေပြူဆိုတာကိုနော်ဒီဟိုဘလက်ပုတ်မှာကြောက်တင်ပုံမှာရေးလို့ရတယ်မြေပြူကြတော့ဘာရောင်လဲအဖြူရောင်ပဲဖြစ်ပါတယ်မြေပြူကတော့အဖြူရောင်ကများကြတယ်เนาะအဲ့တော့ဒီချက်ကအဖြူရောင်လို့ရေးပေးလိုက်ပြီဟုတ်ပြီလားသူ့ရဲ့ပုံတံတန်သူ့ရဲ့ပုံတံတန်လေးကအဝိုင်းရှည်လေးဖြစ်ပါတယ်အဝိုင်းရှည်ရှည်လေးအဲ့လိုဖြစ်တော့အဝိုင်းရှည်လေးဆိုပြီးတော့ဒီချက်ကတော့ရေးပေးလိုက်ပြီရသလားဟုတ်ပြီเนาะနောက်တစ်ခုတင်ပုံတင်ပုံဆိုလို့ရှိရင်လေအဲ့ဒီတင်ပုံကဒီချက်တို့မင်းတို့စီမားလဲတင်ပုံကတွေ့နေကြဟဟလားတင်ပုံနော်တချို့က white bulb သုံးတယ်တချို့က black bulb သုံးတယ်ကြောက်တင်ပုံအမဲရောင်လည်းသုံးတယ်အဖြူရောင်လည်းသုံးရတယ်ဒီချက်ကတော့တင်ပုံလို့ပြောလိုက်တော့အမဲရောင်လို့ဒီချက်ကရေးလိုက်တယ်ရပါသလားဟုတ်ပြီနော်ကဲတင်ပုံကဘာပုံတံတွေ့တယ်လေ4000ပုံတွေ့ပါတယ်ဟုတ်ပြီဒါဆိုရင်ဒီချက်က4000ပုံလို့ရေးလိုက်ပြီနော်ဟုတ်ပြီလားကဲနောက်တစ်ခုခဲပြက်ဆိုရင်ရောခဲပြက်မှာလည်းအရာမျိုးစုံရှိတာပဲဒီချက်ကတော့အနီရောင်လေးကြိုက်လို့ဒီချက်ကတော့ဒီချက်မှာအနီရောင်လေးရှိလို့ဒီချက်ကအနီရောင်လို့ရေးလိုက်ပြီဒါတို့မှာလည်းအနီရောင်လေးကိုကြိုက်တယ်လို့ရေးအပြာရောင်ရှိရင်အပြာရောင်ရေးအဝါရောင်ရှိရင်အဝါရောင်ရေးကဲသူ့ရဲ့ပုံတံလေးကရောဘာပုံတံလေးလဲ4000ပုံလေးပေါ့ခဲပြက်မှာအဝိုင်းလည်းရှိတယ်ဒီချက်ကဒီချက်မှာရှိလို့4000ပုံလို့ဒီချက်ကရေးတယ်အဝိုင်းပုံရှိရင်အဝိုင်းပုံလို့ရေးလို့ရတယ်နော်ကိုကြိုက်တဲ့ပစ္စည်းနဲ့ကိုကြိုက်တဲ့အရောင်နဲ့ကိုရဲ့ပုံတံလေးတွေကိုတည်သွားပြီဒါဆိုရင်မင်းတို့ကိုပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းတွေကိုလည်းတည်သွားပြီပုံတံလေးတွေကဘာပုံတံလေးလဲတည်သွားပြီအရောင်လေးတွေလည်းတည်သွားကြပါပြီဟုတ်ပြီနော်ရပါသလားဒါတို့သမီးတို့ရေနော်ခုနကတုန်းကဒီချက်ကမင်းတို့ရဲ့ကျောင်းပတ်ဝန်းကျင်ဟုတ်လားအနာအိုအတန်းထဲမှာရှိတဲ့ပစ္စည်းလေးတွေလည်းတည်သွားပြီနော်နောက်တော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့အရာဝတ္ထုတွေရဲ့အမည်တွေအယောင်တွေပုံတံတွေတည်သွားပြီဆိုလို့ရှိရင်အခုပတ်ဝန်းကျင်မှာရှိတဲ့အရာများကိုအုပ်စုဖွဲ့ခြင်းဆိုတာကလေးကိုပြောကြည့်ကြရအောင်ဟုတ်ပြီနော်ကဲပတ်ဝန်းကျင်မှာဘလို့အရာဝတ္ထုတွေကိုအုပ်စုဖွဲ့ပြီးပြောကြမလဲဆိုလို့ရှိရင်ပတ်ဝန်းကျင်မှာတွေ့တယ်ဘာတွေတွေ့လဲစာအုပ်တွေတွေ့တယ်ဟောဘောလုံးတွေ့တယ်နောက်တော့သုံးမြောက်ပုံဟလာကပြားလေးတွေတွေ့တယ်เนาะဒါတချို့ဆိုရင်သုံးမြောင်ပုံလေးတွေအကိုចောင်းသွားចောင်းပြန်เนาะចောင်းပုံလေးတွေမှာလမ်းမှာရင်ကြောလေးတွေမှာမှတ်တိုင်လေးတွေအနေနဲ့လဲအသုံးပြုတဲ့အလံလေးလဲတွေ့တယ်ဟောနောက်တစ်ခါပကံပြားဟောနောက်တစ်ခါတင်ပုံဟုတ်ပြီเนาะကဲဒါဆိုရင်ဆရာမတို့ကအခုဒီစာအုပ်တွေ
เนาะนับรอเต็มบงนี่บอลงนี่ต้มยำปงปงนี่กูเอาสุพเพจีอ่ะเก๋ซ่าเอาสุโรชินตาลุตมีโรยีบาปงลีด้วยเลยลีดังปงลีด้วยเลยเอาพี่นับตะขาบอลลงส่วนบาปงลีด้วยเลยหวังหวังลงลงลีด้วยเลยเอาพี่เนาะนับตะขาต้มยำปงปีนันเลยสิเดกับยาลีเลยสิเดยกปงกาจะမျိုးမျိုးသုံးမြောင်ပုံဒါသုံးမြောင်ပုံဆိုရင်လေသုံးတောင်ပုံလို့ခေါ်တယ်။နောက်တစ်ခါဘာတွေ့သေးလဲပကံပြားပကံပြားဆိုရင်ဘာပုံလေးတွေ့တယ်လဲပကံပြားဆိုရင်အဝိုင်းလေးတွေ့တယ်ဟုတ်တယ်နော်အဝိုင်းပုံတန်လေးတွေ့တယ်။ကဲနောက်တစ်ခါမင်းတို့အခုဒီမှာသင်နေတယ်လေးတောင်ပုံဘာတွေလဲသင်ပုံဟုတ်ပြီနော်သင်ပုံကဘာပုံတန်ကြီးလဲလေးတောင်ပုံကိုတွေ့ပါတယ်ဟုတ်ပြီနော်ကဲဒါဆိုရင်အုပ်စုလိုက်ဖွဲ့လို့ရှိရင်အဝိုင်းပုံတီးပြီးလေးတောင်ပုံတီးပြီးသုံးတောင်ပုံလေးတွေတီးကြပြီးဟုတ်ပြီနော်ဒီလိုအုပ်စုလေးတွေခွဲပြီးတော့တို့ကတိကြပါပြီကဲဒါဆိုရင်သားတို့သမီးတို့ရေပုံလေးတွေကိုကြည့်ပြီးတော့နေရာအလိုက်ဇရားလေးမှာဖြည့်ဖို့ပြောကြည့်ရအောင်နော်ကဲအိမ်ရှိပစ္စည်းနဲ့ကျောင်းရှိပစ္စည်းဆိုပြီးတော့ကျေရောကဇရားလေးပေးထားမယ်ဒါဆိုရင်ခုနကလိုအိမ်ရှိပစ္စည်းလားကျောင်းရှိပစ္စည်းလားအိမ်မှာလဲတွေ့နိုင်တယ်ကျောင်းမှာလဲတွေ့နိုင်တယ်ပစ္စည်းလေးတွေကိုဒီဇရားထဲမှာဒီကျေရောကပြထားတယ်ပုံလေးတွေပြထားပါတယ်အဲ့ဒီမှာခွဲချမ်းကြည့်ရအောင်ဘလို့များခွဲချမ်းမလဲကဲအိမ်ရှိပစ္စည်းဆိုတဲ့ပတ်ချမ်းမှာဘာတွေရေးမလဲဟုတ်ပြီနော်ဘာတွေတွေ့တယ်လဲနော်တီဗီတွေ့တယ်တွေ့သလားအိမ်မှာဟုတ်တယ်နော်အိယာရောမတွေ့ဘူးလားအိယာလဲတွေ့တာပဲနော်ကတင်းအိယာတွေ့တယ်နော်ကဲနောက်တစ်ခါနာယီရောအိမ်မှာလဲရှိတာပဲနာယီဟုတ်တယ်လားချွန်ဆက်ချွန်ဆက်ကလည်းမင်းတို့မှအမြဲတမ်းပါနေတဲ့အတွက်ကြောင့်ချွန်ဆက်ကလေးလည်းတွေ့တာပဲနောက်တစ်ခါဘောလုံးဟောဘောလုံးကလည်းအိမ်မှာကစားဖို့တွေ့တာပဲအိမ်မှာဟုတ်တယ်နော်နောက်တစ်ခါဘာတွေ့လဲခဲပြက်ခဲပြက်လည်းတွေ့တာပဲဟောနောက်ဘာတွေ့လဲကျဲသီးကျဲသီးကလည်းဒါတွေ့တယ်မင်းတို့ရဲ့အင်ဂျီမှာဆိုကျဲသီးလေးတွေပါနေတယ်ဒါဆိုရင်အိမ်ရှိပစ္စည်းလေးတွေကိုရွေးချယ်ပြီးတော့ဆရာမတို့ကဒါလေးတွေကိုရေးကြည့်လိုက်ပြီးဟုတ်သလားကဲနောက်တစ်ခါကြည့်အောင်ဒီပချမ်းမှာဘာတွေ့လဲကျောင်းရှိပစ္စည်းများကျောင်းမှာရှိတဲ့ပစ္စည်းတွေဆိုလို့ရှိရင်နာယီတွေ့တယ်ဟုတ်တယ်နာယီအိမ်မှာလည်းတွေ့တာပဲကျောင်းမှာလည်းတွေ့တာပဲနောက်တစ်ခါချွန်ဆက်ချွန်ဆက်ကဘယ်မှာတွေ့လဲအိမ်မှာလည်းတွေ့တာပဲကျောင်းမှာလည်းတွေ့ကိုနဲ့အမြဲတမ်းချွန်ဆက်ကလည်းကိုကသုံးနေကြဟုတ်တယ်နော်ဘောလုံးဘောလုံးကလည်းကျောင်းမှာလည်းကစားလို့ရတယ်ဟုတ်ပြီလားအိမ်မှာလည်းတွေ့တယ်ကျောင်းမှာလည်းတွေ့တယ်ကျောင်းရှိပစ္စည်းများကိုလည်းချေအားထည့်လိုက်တယ်နောက်တစ်ခုခဲပြက်ခဲပြက်ကရောဘယ်မှာလဲတွေ့တာပဲခဲပြက်ကလည်းမင်းတို့စီမှာအများနဲ့ရှိနေတဲ့အတွက်ကြောင့်ခဲပြက်ကလေးကလည်းကျောင်းမှာရှိတဲ့ပစ္စည်းတွေကိုလည်းကျဲကထည့်လိုက်တယ်။ကဲကျဲသီးဟောကျောင်းရင်ကြီးမှာလည်းကျဲသီးပါတာပဲ။ကျဲသီးလေးကိုလည်းတွေ့တာပဲကျောင်းမှာ။အဲ့တော့ကျောင်းရှိပစ္စည်းတွေမှာလည်းဒီကျဲကထည့်လိုက်ပါတယ်။ဒါဆိုရင်ရုပ်ပုံလေးကိုကြည့်ပြီးတော့အိမ်ရှိပစ္စည်းနဲ့ကျောင်းရှိပစ္စည်းလေးကိုခွဲချမ်းတက်သွားပြီနော်။ဟုတ်ပြီလား။ကဲဟုတ်ပါပြီ